ဒါဒီတော့ပါဒီကနေ့ဩဂုတ်လ29ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မမြန်နင်းခင်ကတင်ဆက်ပေးတော့ပါမယ်။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့တောင်ကုန်းမြို့ကအလားပြင်ဆိုင်ပိုင်ရှင်အမျိုးသမီးတယောက်ဟာအမျိုးသားတယောက်ကကားတင်ပြီးဖို့အကြမ်းဖက်ဆွေးခေါ်တာကိုအော်ဟစ်အကူအညီတောင်းခဲ့လို့ SNS နဲ့အပတ်ခံလာရတဲ့သတင်း။ပုံနှကြိုးမြို့နေတော်ဖြားရှောင်းဒီသားကကြေးရွာပေါင်း20ကျော်မှာဖုန်လိုင်းမမီလို့ဒီသားခံရီကဆက်သွေးရေးတာဝါတိုင်းဆောက်ပေးစီလို့တဲ့သတင်း။ပြည်ကလေးရဲ့ပိုင်းကမိုးရော်သွန်းတာများကြီးလို့ကြောက်တော်မရာဦးမင်းများနဲ့ပေါတော်မြို့နေတွေထေကစပါခင်းတွေထက်မှန်ပြည့်စည်ခဲ့ရတဲ့တည်င်းစားတဲ့တည်င်းတွေပါအဝင်ထူးခြားတဲ့တည်င်းတွေကိုတင်ဆက်ပေးတော့ပါမယ်။တောင်ကုန်းမြို့ကအလားပြင်ဆိုင်ပိုင်ရှင်အမျိုးသမီးတယောက်ကိုအမျိုးသားတယောက်ကကားတင်ပြီးဖို့ကြံစီရင်အဲ့ဒီအမျိုးသမီးကအော်ဟစ်အကူအညီတောက်ခံလို့အစ်စ်နဲ့အပတ်ခံလာရတယ်လို့တည်င်းရရှိပါရီ။တောင်ကုန်းမြို့ကံပါရဲကွက်နိုကြာရီလမ်းက Top Star အလားပြင်ဆိုင်မှာဩဂုတ်လ29ရက်နေ့ကကံပါရဲကွက်ဆေးရုံတန်းလမ်းမှာနေတဲ့ဦးတက်ဦးဆိုတဲ့လူကအခုလိုကျူးလွန်ခဲ့တာလို့ဆိုင်ဝန်ထမ်းတွေကပြောပါရီ။အစ်စ်နဲ့အပတ်ခံခဲ့ရတဲ့အတွက်ဆိုင်ပိုင်ရှင်အမျိုးသမီးရဲ့မျက်နှာနဲ့ကြောကုန်းတွေမှာလောင်ကျွန်းတဲ့ဒဏ်ရာတွေရရှိခဲ့ပြီးတောင်ကုန်းဆေးရုံမှာစီကူတောက်မှုခံယူနေရတယ်လို့လည်းသိရပါရီ။အဲ့ဒီဖြစ်စဉ်ကိုဝင်ရောက်ဟန်တာခဲ့တဲ့မာယူယူနိုင်ဆိုသူဟာလေဘေးလက်ဖြံပေါင်တစ်ဖက်စလုံးနဲ့ညာလက်ပမိုးတို့မှာအစ်စ်လောင်ကျွန်းနဲ့ဒဏ်ရာတွေရရှိခဲ့တယ်လို့သိရပါတယ်။ဥတက်ဦးကိုတော့ဂူတာရက်ကွဲအုပ်ချုပ်ရေးမှုကိုယ်တိုင်ဖမ်းဆီးရမိခဲ့ပြီးတောင်ကုန်းမြို့မှရေးစခန်းမှာရာဇသက်ကြီးဥပဒေပုံမှ326မြင်းဆောင်324နဲ့အမှုဖွင့်ထားတယ်လို့လည်းသိရပါတယ်။ဥတက်ဦးကိုယ်တိုင်ဟာလေအဲ့ဒီဖြစ်စဉ်အတွင်းအစ်စ်တောက်ပြစ်ခဲ့လို့လက်ရှိမှာဆေးရုံတင်ထားရတယ်လို့တောင်ကုန်းမြို့မှရေးစခန်းမှူးကပြောပါတယ်။ကြေးရွာပေါင်း20ကျော်လူဦးရေ5000လောက်နေထိုင်တဲ့ပုံနှကြိုးမြို့နယ်အထက်ပိုင်းတော်ဖြားရှောင်းဒေသမှာဆက်သွေးရေးဖုန်လိုင်းမမီလို့လူနေမှုဆိုင်ရာတွေမှာနောက်ကျနေရတယ်လို့ဒေသခံတွေကပြောကြပါရီ။စင်သေး၊တွင်းစင်သေး၊အော်ရမ၊ခွေးသေး၊ဖားကြွေ၊ဖယုံပေါင်း၊နက်သွေး၊ညီရှည်စားရီရော်ရီအပါအဝင်ကြေးရော်ပေါင်း20ကျော်လို့ဖြစ်ကြပါရီ။ဖုံးတခါပြောဖို့တောင်းအမြင့်ကြီးပေါ်အထီတက်ရပြီးကျမ်းမာရေးလူမှုရေးပညာရေးစီးပွားရေးစားရီကိစ္စတွေပြောစုဆက်သွေးရတာမို့ဆက်သွေးရေးတာဝါတိုင်းတစ်ခုထောင်ပေးစီခြင်းနေလို့ဒေသခံတွေကပြောကြပါရီ။အဲ့ဒီဒေသဟာရှောင်းမြောင်တောတောင်ရီထူထပ်ပြီးတော့တောလာရခက်ခဲတဲ့ဒေသဖြစ်ပြီးငရုတ်ကောင်းတညင်းတီကွန်ရွယ်နဲ့ဟင်းတီဟင်းရက်တွေအများဆုံးစိုက်ပျိုးလုကိုင်းနေဒေသဖြစ်ပါရီဒေသထွေတီးနံရီကိုမျိုးပေါ်တင်ဖို့ရောင်းချရမှာဖုံလိုက်မမီလို့ပွေးယုံရီစီဆက်တွေ့ရခက်ခဲတဲ့အတွက်စီးပွားရေးနှောင့်နှေးနေရတယ်လို့လေဒေသခံတွေကပြောပါရီလွန်ခဲ့တဲ့2013ခုနှစ်နှစ်ကုန်ပိုင်းကလေသာတောင်ပေါ်မှာ MPD တာဝါတိုင်းဆောက်လုပ်ဖို့ပစ္စည်းတွေရောက်လာခဲ့ပေမဲ့လေအကြောင်းအမျိုးမျိုးနဲ့လုံငယ်ရဆိုင်သွားတာအခုထိပဲလို့ဒီသခင်ရေးစီကနေသိရပါရီပီကရေရဲ့ပိုင်းကမိုးရော်သွန်းတာများကြီးလို့ကြောက်တော်မရာဦးမင်းများနဲ့ပေါတော်မြွတ်နေရီထေမှာစိုက်ပျိုးထားတဲ့စပါးခင်းတွေထဲမှပျက်စီးခဲ့ရတယ်လို့ဒီသခင်လီသမားရေးစီကနေသိရပါရီအော်ဂိုလာ24ရက်နေ့ကနေ28ရက်နေ့အထိမိုးရီအဆက်မပြတ်ရော်သွန်းခဲ့တဲ့အတွက်စပါးခင်းတွေထေမှာရှုနွန်ရီဖုံးလွှမ်းကုန်တာမို့စပါးပင်တွေတည်ကြည်ပျက်စီးခဲ့ရတယ်လို့တောင်သူတွေကပြောကြပါရီပြန်ဆိုင်ပြို့ဖို့အတွက်မျိုးစပါးမရှိတာဟာတရော်လုံးလို့လို့ဖြစ်ကုန်ကြပြီလို့မရာဦးမျိုးနေတာယာကုန်းရော်ကဥကျော်စင်ကေကပြောပါရီပြီးခဲ့တဲ့ဇူလိုင်လနောက်ဆုံးအပတ်နဲ့ဩဂုတ်လဆန်းမိုင်းတွေကမိုးတီးထန်ပြီးညည်ရီချောင်းရီတွေမြင့်တက်ခဲ့တဲ့အတွက်စိုက်ပြို့ပြီးတဲ့စပါးခင်းတွေထဲမှာရှုနွန်တွေဖုံးလွှမ်းကုန်တာမို့စပါးခင်းတွေပျက်စီးခဲ့ရသေးတယ်လို့လည်းသိရပါရီဩဂုတ်လပထမအပတ်ကလေမိုးတီးထန်စွာရော်သွန်းခဲ့ပြီးရေကြီးရေချမ်းခဲ့လို့ရခိုင်ကမျိုးနေခုနှစ်ခုတို့မှာစိုက်ပျိုးပြီးလေအေက9000ကျော်ပျက်စီးခဲ့ရတယ်လို့ရခိုင်မျိုးသားအဖွဲ့ချုပ် UL ကဩဂုတ်လ14ရက်နေ့မှာထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့မေလ14ရက်နေ့ကတိုက်ခတ်ခဲ့တဲ့မူခါမူနိုင်ကြောင့်လေလေမြေအေကအများအများစားငယ်ရည်ဝင်ရောက်ပျက်စီးခဲ့ရတယ်လို့လည်းသိရပါတယ်။ဆက်လက်ပြီးပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ပြပေးတော့ပါမယ်။ထိုင်းနိုင်ငံရနောင်းခရိုင်တခုထဲမှာတင်အခုဩဂုတ်လအတွင်းမြန်မာရွှေပြောင်းအလုပ်သမား40ကျော်အဖမ်းခံခဲ့ရတယ်လို့ရနောင်းအခြေဆိုင်အမှတ်25ခြေမြန်တရင်ကထုတ်ပြန်ထားတဲ့စီးရင်တွေအရသိရပါတယ်။ဩဂုတ်လ26ရက်နေ့ကရနောင်းခရိုင်စုဆန်ရမြို့မှာအထောက်ထားမိမြန်မာရွှေပြောင်းအလုပ်သမား73ယောက်တို့ဟာကာတစီဘေးရီဆိုင်ကေ30တို့နဲ့အတူအဖမ်းခံခဲ့ရတယ်လို့လည်းသိရပါတယ်။သူတို့ကိုခေါ်ဆောင်လာပေးကြတဲ့ထိုင်းနိုင်ငံသား3ယောက်တို့လည်းတပါးရီအဖမ်းခံလာရတာပါ။ဩဂုတ်လ26ရက်နေ့မှာပဲစူဆန်ယာမြို့မှာအထောက်ထားမိမြန်မာရွှေပြောင်းအလုပ်သမားနောက်ထပ်14ယောက်ဖမ်းခံခဲ့ရသေးတယ်လို့လည်းသိရပါဗျ။ဩဂုတ်လ18ရက်နေ့က9ယောက်ဩဂုတ်လ23ရက်နေ့မှာ10ယောက်အဖမ်းခံလာရပြီးသူတို့အားလုံးဟာရနောင်းခရိုင်စူဆန်ယာမြို့တစ်ခုထဲမှာပဲအဖမ်းခံခဲ့ကြရတာလို့လည်းသိရပါဗျ။
အခုနှစ်9လကျော်အတွင်းထိုင်းနိုင်ငံထေမှာအဖမ်းခံလိုက်ရပြီးတရားမဝင်မြန်မာရွှေ့ပြောင်းအလို့သမားစုစုပေါင်း10000နီးပါးအထိရှိနေပြီလို့ထိုင်းသတင်းမီဒီယာတွေမှာဖော်ပြထားတာတွေကိုပြုစုထားတဲ့စီးရင်တွေအရသိရပါတယ်။ဩစတြေးလျနိုင်ငံမြောက်ပိုင်းမှာတနင်္ဂနွေနေ့ကစီးရဟိန်တစ်စီးပြတ်ကျခဲ့လို့အမေရိကန်မရိန်းတပ်သား3ယောက်သေဆုံးခဲ့ပြီးအယောက်20ကျော်ထိခိုက်ဒဏ်ရာရခဲ့တယ်လို့လည်းသိရပါတယ်။အဲ့ဒီစီရဟင်ဟာဒါဝင်မျိုးမြောက်ဖက်တီဝီတွန်းကနေအပြန်ခီးမှပြက်ကျသွားတာဖြစ်ပြီး၅ယောက်ကဒဏ်ရာပြင်းထန်တယ်လို့လည်းဆိုထားပါတယ်။အမေရိကန်၊ဩစတြေးလျ၊ဖိလစ်ပိုင်၊အရှေ့တီမောနဲ့အင်ဒိုနီးရှားနိုင်ငံတွေကစစ်သည်စုစုပေါင်း2500ရို့ပါဝင်နေစီရဲလိကျင်းတဲ့ကာလအတွင်းအခုလိုပြက်ကျခဲ့တာဖြစ်ပါတယ်။ရဟင်ပေါ်လိုက်ပါလာသူအလုံးဟာအမေရိကန်တပ်ဖွဲ့ဝင်တွေဖြစ်ကြပြီးဒါဝင်မျိုးမြောက်ဖက်မေဘီတွန်းမှပြက်ကျခဲ့တာပါ။ဒါဟာဒုတိယအကြိမ်မြောက်ရဟင်ပြက်ကျတာဖြစ်ပါတယ်။ပြည်ကတဲ့ဇူလိုင်လ29ရက်နေ့ကလေအမေရိကန်နဲ့ဩစတြေးလျတို့ပူရစ်စီရဲလိကျင့်နေတဲ့အချိန်မှာကွင်းစ်လန်းပြည်နယ်ကမ်းလွန်ပြည်မှာဩစတြေးလျစစ်သည်တွေလိုက်ပါလာတဲ့ရဟင်တစည်းပြက်ကျခဲ့လို့ရဟင်ညီပေါ်လိုက်ပါလာသူအလုံးသေဆုံးခဲ့ရတယ်လို့လည်းသိရပါတယ်။နရင်းစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလေထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျမတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါ रे နရင်းစရာရုပ်တံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါ रे အားလုံးကျမ်းမာရွှေလန်းကြပါစေရှင်